Hello, ladies and gentlemen, guys and gang. My name is Swan Fakulu again from sandigora.org. In the kind of mission, which is Laravel, but that be your thing and the two set them be woman. In the kind of what database or project could be so okay, you know, which your database or project of Wajim is a local host, that you know, a local host could or a him a data big thing, so we don't shady lab. Do you yam a him a public good chat or not, you know, not so this okay. Database project ပေါ့ဗျာနော်ဒါ database ဆိုအဲ့တောင်ကိုကျွန်တော်တို့ကဒီလိုတစ်ချက်သွားလုပ်လိုက်မယ်ဘယ်လိုလဲဆိုတော့လွယ်ကူခေါ်လို့ရအောင်လို့ db.bi လို့ပြောအောင်မယ်အဲ့တော့ not no pdpad no blah blah go administrator mode ပြင်မယ် yes တစ်ချက်နှိပ်ပြီးတော့ no blah no ပဲလဲဖွင့်လဲပွင့်လာ open တစ်ချက်နှိပ်လိုက်မယ်အဲ့ဒီမှာကျွန်တော်တို့ဒီရဲကိုသွားမယ်ဒီရဲကိုနံပါတ်1 one server ကိုသွား one server မှာ bin ကိုသွားပြီးတော့ apache ရဲကိုသွားမယ် apache မှာ configuration file install သွားမယ်အမှမှာကျွန်တော် ordinary တစ်ချက်သွားပြီးတော့ vho virtual host ဆိုတစ်ချက်ဖွင့်မယ်ပြီးတော့ကျွန်တော်ဘာမှမလုပ်ဘူးဒီအားလေးကိုပဲ copy ကူပြီး enter ခေါ်လိုက်မယ်ပြီးရင် 80 ကိုထားပြီးတော့ကျွန်တော်ဘာ form လဲဆိုတော့ဒီတစ်ခုကို db.bm လို့ခေါ်လိုက်မယ်အဲပြီးရင်လည်းသူ့ကိုကျော်သွားပေးတော့ခိုင်းမယ်ဆို www ရဲ့ database ကိုတော့ခိုင်းမယ် database ရဲ့ public ထဲကိုပေါ့ဒီမှာကျွန်တော် database ရဲ့ public ထဲကိုတော့ခိုင်းရလို့မျိုးနော်ဒါလေးတဘောပေါက်အောင်လုပ်ပြဒါလေးရတဘောပေါက်တယ်နော်မင်းဆိုတာဖြည်းဖြည်းနဲ့အစစ်မြက်လာမှာဒါပြီးတော့ MVC ပဲတက်ဖို့ရှိရတယ်နော်အဲမှာကိုယ့်နဲ့ကိုမရတည်နိုင်သေးဘူးကိုယ့်နဲ့ကိုမစဉ်းစားနိုင်သေးဘူးဆိုရင် beginner အဆင့်ကိုပြန်စဉ်းစားမစဉ်းအလုပ်ပြောင်းလေနော်ပြီးတော့ကျွန်တော်နောက်ထပ် another plus ကိုနောက်ထပ်ပြန်ဖွင့်မယ်ဖွင့်ပြီးတော့ file open ဆိုပြီးတော့CU သွားမယ်ပြီးတော့ window သွားမယ် window ထဲမှာ system 32ကိုသွားမယ် system 32ကိုသွားပြီးတော့ driver ကိုတစ်ချက်သွားမယ် driver ထဲမှာ access drive ကိုတစ်ချက်သွားမယ်ပြီးရင် tab documents are off file ကိုဖွင့်ထားမယ် host ကိုတစ်ချက်သွားပြီးကျွန်တော်ဒီခေါက်လဲအပေါ်ကို copy ကူးမယ် enter ခေါက်မယ်ဒီခေါက်ကြတော့ကျွန်တော်က db.bm ဆိုပြီးတစ်ချက်ပေးထားပြီး file ကိုကျွန်တော် save လိုက်မယ် save ပြီးပိတ်ချလိုက်မယ်နောက်ကျွန်တော်လုပ်ရမယ့်အလုပ်တစ်ခုကဘာလဲဆိုတော့ဒီကျောင်းရဲ့ Apache server ကိုဟိုပြန်ပြီးတော့ restart all service ဆိုပြီးတော့ stop all service ပြီးရင် restart all service okay restart လုပ်လို့ဒီမှာအစိမ်းအောင်လေးနဲ့ okay why ဆိုအခုအညောင်းမရှိသေးအစိမ်းအောင်လေးဖြစ်ပြီးသူရတယ်ကျွန်တော်ဆန်းလို့ရတယ်အဲ့တော့ db.bm ဆိုပြီးဆန်းကြည့်မယ် okay good Laravel ဆိုတော့ဒီမှာရောက်သွားပြီနော်အဲ့တော့ကျွန်တော်ကအခုဘာလုပ်မှလဲဆိုတော့ database နဲ့ပတ်သက်ပြီးတော့ migration file အကြောင်းလေ့လာမယ်အဲ့တော့ migration ကြောင့်ဆိုတော့ mix view နဲ့ပြရှိပြရမရှိလို့မရတော့တကယ်ဆိုတော့ကျွန်တော် PowerPoint နဲ့လုပ်ပြတယ်လားကျွန်တော်လည်းပြရင်တော့ PowerPoint တစ်ခေါက်လုံးရင်၄နာရီ၅နာရီလောက်ကြာဒါပေမဲ့ PowerPoint နဲ့ပြလိုက်လူရအောင်ရှင်းသွားတာပြအဲ့ဒါတော့ကျွန်တော်သဘောကျတယ်အပြည့်နာကျွန်တော်မှ၄နာရီ၅နာရီအချိန်မရှိဘူးဖြစ်နေ Okay အဲ့တော့ကျွန်တော်က database ရှိမယ်ပြဒီကောင်ကျွန်တော်ရဲ့ database ပေါ့ဦးမှာနော်အဲကျွန်တော်လည်းကြက်မာရီဘယ်လိုလဲကာကြီးအစင်မရှိတော့ချောင်းဆိုးရတာနဲ့ကရောပါတရားဒရီထွေးရတာနဲ့အာယုံနောက်ရမယ့်ဆိုရအာနာတာတက်လိုက်အဲ့တော့ database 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 ဒါကျွန်တော်ရဲ့ database okay ပြီးတော့ကျွန်တော်ရဲ့ Laravel project နော် okay ကျွန်တော်ရဲ့ Laravel project ကဒီဘက်မှာပေါ့နော်အဲ့တော့ကျွန်တော်ကဘာလုပ်ချင်တာလဲဆိုတော့ဒီ Laravel project ကနေပြီးတော့ database ထဲကိုလမ်းပြီးတော့ LAIV ရဲ့ Laravel database တွေကိုဒီတိုင်းတူတော်လို့ပဲဆိုရင်နံပါတ်1ကကျွန်တော် database တည်ဆောက်ရမယ် database တည်ဆောက်ရတော့ကျွန်တော်ဟိုပြီးဆို host team မှာမတော့ရင်ကျွန်တော် host team မတော့ဘူးเนาะပြီးဆိုမတိလည်းပြန်တာမရှိဘူးကျွန်တော်က database ကို manually တည်ဆောက်ပြရမယ်အဲ့တော့နံပါတ်1အဆင့်ကကျွန်တော်က database ကို manually တည်ဆောက်ဖို့ဒီက create database manually manually ပေါ့เนาะကျွန်တော်အလံဝေးသွားတယ်ပြပြနေ။ Okay နော်။အဲ့တော့နံပါတ်1က database ကို manually တိစောက်ပေးဖို့။နောက်အဲ့ဒါ manually တိစောက်တယ်ဆိုတော့ဘာလို့ပြောရလဲဆိုတော့ကျွန်တော်ဒီမှာလေးတော့ကျွန်တော်ရဲ့ project ကနေပြီးတော့ php my admin ကိုသွားလိုက်။ php my admin admin လို့သွားလိုက်။ဒါဆိုရင် database ထဲကိုရောက်လိမ့်မယ်လို့။ဟုတ်ပြီနော်။ဒီမှာ username ရ root ပေါ်ပြမေးစီကိုမပြောင်းထားခင်။အချို့မပြောင်းလဲကျွန်တော်လည်းပြောင်းနေတာမပြောင်းထားခင်တော့ပြောင်းထားလို့ပေါ့။ဒီမှာကျွန်တော် database အခုတိစောက်ပေးရမယ်လေနော်။database တခုတိစောက်ပြရမယ်အဲ့ဒါကို manually create လုပ်မယ်လို့ကျွန်တော်ပြောရတယ်နော်တက်က manually create လုပ်မယ်နှစ်ကကျွန်တော်ဘာလို့လဲဆိုတော့ migration file တွေကိုဖန်တီးမယ်ဥပမာဆိုကြပါစို့ဒီ database ဆက်မှာကျွန်တော် table တစ်ခုဖန်တီးခြင်းတယ်ပေါ့ဆိုကြပါစို့ဥပမာကျွန်တော်ပြောပြမယ်မှာ database ဆိုခလုတ်ကိုနေလိုက်မယ်ဆိုရင်မလာပြီးတော့ database တခုတိစောက်ပြောတော့ testdir.db ပေါ့ db တခုတိစောက်မယ်ဘာမှသာနဲ့ကန့်အောင်တော့ဒီတခုကိုမေးဆိုတတိထား collection မှာလေ
UDF generate CI ဆိုပြီးတော့ဒီကောင်တစ်ချက်ယူတယ်။နောက်မှမြန်မာသားနဲ့ kait မယ်။နောက်ကျရင်မေးစု database နဲ့မေးစုကို view နဲ့မြန်မာသားမ kait တာတနိုင်ငံလုံးပြန်တာကြာအိပြန်တာ။ပြီးရင်ကျွန်တော်တို့က create တစ်ချက်နေနိုင်ပါတယ်နော်။အဲဒီမှာ table ဖတ်တီးချင်တယ်ဆိုကျွန်တော် table တစ်ခုဥမာ post table ဆို post ဆိုပြီးတော့ column ဥမာပေါ့။column 6 5ခုဖတ်တီးမယ်ဆို5ခုပေါ့။အဲတော့မေးစုတီးပြီးပြီချင်တယ်ကျွန်တော် basic တင်ကမ်းတော့မပါပြီးတယ်နော်။ integer idea ကျတော့ integer data တိုင်း integer data တိုင်းမှာ10လုံးလက်ခံပဲပေါ့ဗျာနော်။ပြီးရင် auto increment နဲ့ primary key ရဲ့အခါတက်မှတ်တာနော်ပြီးရင် auto increment ဆိုတာဘာလဲ primary key ဆိုတာဘာလဲ unique key ဆိုတာဘာလဲဒါတွေမိတ်ဆွေတို့လို့သိမှာမဟုတ်ဘူးမသိလည်းပြန်တာမရှိဘူးကျွန်တော်ကနှစ်ပြားဒီတင်ကန်းတာဘယ်သူမှလည်းမဝင်ကြပါဘူးနော် share တင်ပေးတာဟိုဘယ်တင်ကန်းတာဆို database administration နဲ့ come on share ပေါင်းတဲ့တင်ကန်းလားမွေးရကျော်နေမတက်နိုင်ဘူးမှာ database နဲ့ပတ်သက်တာကျွန်တင်ပြတာ okay အဲ့တော့အမမမိတ်ဆွေ unique key ကို primary key ကိုကောင်းကောင်းနားလည်မယ် database ကိုတည်တောင်းပေးဆိုလို့နည်းနည်းခြေဆုံးပြုတ်ဝင်ပေးရမယ်ပြီးအဲ့လိုဟို professional အဆင့်ကိုပြုတ်ဝင်ပြီးတော့မလုပ်တော့မှာပေါ့ဥစားကောင်းကောင်းနားလည်ပြီးတော့ဖြစ်အောင်တာမန်အဆင့်နောက်တဲ့အပေါ်ဝင်ကြောလိုက်နေတော့ကျွန်တော်အခုအပေါ်ဝင်ကြောပြောလို့ပဲရပါမယ်မိတ်ဆွေဥမာ post style လည်းရှိမယ်ဆို post style လည်းပေါ့ post style လည်း variable character bla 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 ဘာဆက်ပြကြောဒီမှာဒီဟာ table ဖန်တီးပါဗျာနော်ဒီမှာ in node db ရှိတယ်my ISM my example my ISM ရှိရယ် CF ရယ် CF ရယ်ဒါဟိုကောမာဆပရိတ်တဗေလူတွေဟိုဥဒါမိုက်ခရိုဆော့ဝါအက်ဇမ်နေပြီးတော့ပို့ပြီးကောမာဆပရိတ်တဗေလူလောက်တာတော့ဖုန်းနံပါတ်တွေအတွက်လောက်တာတော့ဒါလည်းလောက်လို့ရအောင်နော်။အိုကေထားလိုက်တော့ကျွန်တော်ဒီမှာဟောဒစ်စကတ်လောက်ပြီးတော့ပက်စတာတီဗီကိုသွားလိုက်မယ်နော်။ပက်စတာတီဗီဆိုတော့ဒီမှာဒီတပိစ်တိဆောက်တဲ့ပုံမိတ်ဆွေတို့ပြောပြတာပေါ့။ဒီတပိစ်တိဆောက်ပြီ
sì yang ha lu le twa pisi phe na khu wen da le so le pisi yang ne te be lo sa phe mya ai chong lo ma le no naw pai nya khu chaw database ko tchet twa me twa bi lo chano lo ye a song wa test db ko tchet phya lai me test db ma drop tchet lo cha lai me okay a lo chaw ko ba lo phu lo le database ti saw phu lo le database ma tb ti saw phu lo le a di laravel ne twa bi lo chaw project lo de ka ma database ko lo manually phan di me da ba me ထဲရက် TB တွေကိုကြတော့ကျွန်တော်တို့ဒီ Laravel လမ်းပြီးဖန်တီးမယ်ဥပမာဆိုကြပါဆို ဒီ Laravel မှာကျွန်တော်တို့က migration file တွေ တည်ဆောက်မယ် database အတွက် ဟုတ်ပြီနော် migration file ဆို database တွေ အတွက် migration file database ရဲ့ blueprint လို့ခေါ်တယ် database ရဲ့ MIG already our migration file တည်ဆောက်မယ် database migration file တွေမှာ ဘာတွေ ပါမလဲဆိုတော့ ကျွန်တော်တို့ တည်ဆောက်လို့ရတယ် အခု ကျွန်တော်က database တည်ဆောက်ပြီးအဲ့ database ထဲမှာ TB တည်ဆောက်တာမလား အေး ကျွန်တော်တို့ တည်ဆောက်လို့ရတဲ့ TB နဲ့ပတ်သက်တဲ့ အချက်အလက်တွေအားလုံး database migration file တွေမှာရှိတယ် ပြီးစမှာကျွန်တော်က database migration file တွေကို migrate လုပ်လိုက်မှာ migrate လုပ်တယ်ခေါ့နော် ဒီလိုလုပ်တယ်မှာ migrate လုပ်တယ်ဆိုတာ okay ဘယ်လိုလုပ်တာလဲဆိုတော့ ဒီလိုလေးပေါ့ okay ဘာလုပ်မှာလဲဆိုတော့ migrate လုပ်မှာ mi come on MIGID migrate လုပ်လိုက်မှာ migrate လုပ်လိုက်တဲ့ခါကျရင် ဘာ ပြောမှာလဲ ကျွန်တော်တို့ရဲ့ TB ကိုဒီမှာလာ တိစောက်ပေးလိမ့်မယ် Laravel ဟုတ်ကဲ့နော် အဲ့တော့ နံပါတ် 1 အဆင့်ကကျွန်တော်က database ကို manually ဖန်တီးရမှာ နံပါတ် 2 အဆင့်ကကျွန်တော် migration file တိစောက်မှာ နံပါတ် 1 နံပါတ် 3 အဆင့်အားလုံးက migration file တိစောက်မှာ ဒါပေမဲ့ migration file ရဲ့ database ထဲမှာ TB တွေကိုမဖြစ်ပေါ်စေသေးဘူး ဟုတ်ပြီနော် ဖြစ်ပေါ်စေခြင်းကျွန်တော်ကအ တိစောက်ထားတဲ့ migration file တွေကိုမှာ migrate လုပ်ပေးရတယ် ဟုတ်ပြီနော် အဲ့တော့ဒါအဲ့လိုပဲမှတ်လိုက်ရအောင်နော် အဲ့တော့ကျွန်တော်တို့ကမှာ database ထဲမှာ database တစ်ခု manually တိစောက်ရမယ် ပြီးရင် database ထဲမှာ TB တိစောက်မယ် ဟုတ်ပြီနော် အဲ့တော့လုပ်ငန်းတွေ နှစ်ခုရှိရတယ်နော် create database CIET create database ပြီးရင်ကျွန်တော်က create table inside database အပေါ်မှာကျွန်တော် database တိစောက်ခဲ့တယ် အဲ့ဒီ တိစောက်ခဲ့တဲ့ database အထဲမှာ လာပြီးတော့ TB တွေဖန်တီးမယ်နော် okay အဲ့တော့ create database database တိစောက်ခြင်းကိုတော့ကျွန်တော်ကဘယ်လိုလုပ်မလဲ manually သွားပြီးတော့ head database ရဲ့ဝင်ပြီးတော့ စိတ်ကြိုက် number ပေးပြီး တိစောက်ရမယ် database တိစောက်ခြင်းကို ဟုတ်ပြီနော် အဲ့ဒါ database တိစောက် ဒါပေမဲ့ table တွေ တိစောက်ဖို့အတွက်ကြတော့ကျွန်တော်တို့က manually မတိစောက်တော့ဘူး table တွေ အတွက်ဆိုပြီးတော့ တက်ဆိုင်ရာ migration file တွေ တိစောက် ဒါကြည့်လိုက် migration file နော် ဒီဘက်မှာ အဲ့ migration file တွေ တိစောက်ခြင်းက တိစောက်နေတဲ့အချိန်မှာ ကျွန်တော်တို့က table တွေ မဖြစ်သေးဘူး ဟုတ်ပြီနော် ဥပမာ ကျွန်တော်တို့က post table တိစောက်ခြင်းနေပေါ့ post table ကျွန်တော်က table 5 နှစ်ခု တိစောက်မယ်ပေါ့ post table ရဲ့ post table ရဲ့ ပြီးရင်ကျွန်တော်က user table ပေါ့ နှစ်ခု တိစောက်မယ် ဟုတ်ပြီနော် အဲ့တော့ table နှစ်ခု တိစောက်မယ် အဲ့ဒါဆို migration file နှစ်ခု ရှိနေမှာပေါ့ post အတွက်က migration file တစ်ခု user အတွက်က migration file တစ်ခု migration file တွေက table မဖြစ်သေးဘူး migration file တွေကိုကျွန်တော်က ဒီ database ထဲကို integrate လုပ်ပြီးတော့ table တွေ ဖြစ်ရှင်လဲဆိုရင် migrate လုပ်ပေးရတယ် ဟုတ်ပြီနော် အဲ့တော့ကျွန်တော်ကဘာလုပ်ရလဲ number 1 ကအ number 1 က create mig id ကတိပဲတိစောက်ဖို့အတွက်နော် for table ပေါ့ဗျာနော်
for the tables. Okay, create migration. Migration you disarm it. Pijama any migration you MIGID migrate low line. Migration you migrate low line to know it, DVD, database, my yalla. You know when the allow more yet to know the duty at the same today, DVD, DW, my disarm would load the Kajai. DVD migration it disarm, immigration you migrate low, rather than DW, my DVD, Pilalin. Any longer than the allow jar to know only you are him. Database disarm our jar to manually draw disarm. Okay. အဲ့တော့ခုကျွန်တော်က7မိနစ်နဲ့โอเคအဲ့တော့ရှင်းရှင်းလေးပဲပြောကျွန်တော်နှစ်ချက်ပဲရှိရကျွန်တော်ဘာလို့ရှင်းအောင် migration file ဒီစောက်တယ်အမှန်ကြီးအိုင်ဒီယာကိုမိုက်ဂရေးရှင်းဖိုင်ဒီစောက်တယ်မိုက်ဂရေးရှင်းဖိုင်ဒီစောက်တယ်မိုက်ဂရေးရှင်းဖိုင်ဒီအလုံးဖြစ်တည်ဘူး ဒီဆောက်ထားတဲ့ blueprint တွေအဲဟို post တွေပဲတစ်ခုတိဆောက်မယ်ပေါ့ column နှစ်ခုပါမယ်ချိန်ညာထားတာပဲရှိသေးတယ်။ range လောက် blueprint တွေရှိသေးတယ်။အစီအမံရှိသေးတယ်။တကယ်အလုပ်ဖြစ်ချင်း database မှာဝင်သွားစေချင်တော့ကျွန်တော် migrate လုပ်ပေးရမယ်။ဒီဆောက်ထားတဲ့ migration file တွေကို migrate လုပ်ပေးရလုပ်ပေးခြင်းအဖြစ် database ဒီလို database တိဆောက်ခြင်း migration နဲ့ migrate အကြောင်းနားလည်ပြီးဆိုရင်နောက်တင်ကန်းတော့ကျွန်တော်က letter database မှာ migration နဲ့ဖန်တီးမယ်။က